အောင်စပူပေါ်မှာမစင်မကျင်လှုပ်လိုက်လို့ပရိသတ်တွေရဲ့ဝေဖန်ခြင်းကိုခံနေရတဲ့မင်းမြင့်မို့အောင်စပူပရိသတ်တွေရဲ့ဝေဖန်တိုက်ခတ်ခြင်းကိုခံနေရတဲ့မင်းသမီးကျော်လေးမင်းမြင့်မို့တို့အကြောင်းပဲဖြစ်ပါတယ်။လက်တလုံးမှာတော့ဇမင်းသားအောင်စပူရဲ့ပထမအဦးဆုံးသောအသစ်ဆက်ဆက်ရုပ်ရှင်စကားကြီးကိုထုံးလင်းပြသနေပြီပဲဖြစ်ပါတယ်။ရုပ်ရှင်စကားထဲမှာအောင်စပူကိုလှုပ်လိုက်တဲ့လုပ်ရတချို့ကြောင့်အောင်စပူဖန်တွေကတော့တော်လေးကိုမှစိတ်ဆိုးနေကြကြပါတယ်။အဆိုပါရုပ်ရှင်စကားကြီးကတော့အညိုအတေးလို့နာမည်ရပြီးတော့နာမည်ကျော်သရုပ်ဆောင်တွေပါဝင်ထားခဲ့ပါတယ်။နောက်ပိုင်းမှာတော့နာမည်ကြီးမင်းသမီးတက်လက်အကယ်ဒမီမင်းမြင့်မို့နဲ့ပါတွဲဖက်သရုပ်ဆောင်ထားခဲ့တာပါအောင်စပူကိုအားပေးကြတဲ့ပရိသတ်တွေကတော့သူတို့ချစ်ခင်အားပေးကြတဲ့အောင်စပူကိုဇမင်းသားတစ်ယောက်အနေနဲ့မဟုတ်ဘဲနဲ့သရုပ်ဆောင်မင်းသားတစ်ယောက်အနေနဲ့ပါပထမဆုံးတွေ့မြင်ရတော့မှမို့အားလုံးကတော့ရင်ခုန်စောက်စားနေကြတာပါဇမင်းသားကျော်လေးအောင်စပူကတော့သူ့ရဲ့စံတိုင်းပဲဇသမင်လောကရောရုပ်ရှင်လောကမှာပါအောင်မြင်မှုများစွာစကူးနိုင်သူလည်းဖြစ်ပါတယ်ဇသမင်လောကထဲမှာလည်းအညစ်မင်းသားတစ်ယောက်အနေနဲ့ယက်တည်နိုင်ခဲ့ပြီးအခုလက်ရှိမှာတော့ရုပ်ရှင်ဖွဲ့စည်းကပါခေါင်းဆောင်မင်းသားနေရာကနေခေါ်ပြီးတော့ရိုက်ကူးလာတဲ့အထိရုပ်ရှင်လောကထဲမှာယက်တည်နိုင်ခဲ့တာလည်းဖြစ်ပါတယ်အညိုတိဆိုတဲ့ရုပ်ရှင်စကားကြီးထဲမှာဇက်ရုပ်အလိုက်အိုက်တင်တွေကတော့အရန်ကိုပြည်ပြင်းလွန်တာကြောင့်ကြည့်ရှုသူတွေပါမျက်ရည်ကျစေတဲ့အထိသရုပ်ဆောင်ကောင်းလုံးတယ်လို့သိရပါတယ်။ဇက်သမင်လောကမှာအငိမ့်မင်းသားအဖြစ်ရက်တည်လာခဲ့ပြီးနောက်သရုပ်ဆောင်ဘက်ကိုရောက်ရှိလာတဲ့ချိန်မှာလည်းအများကတော့အားလောက်အောင်သရုပ်ဆောင်ချက်တွေကကောင်းလုံးနေတာလည်းဖြစ်ပါတယ်။ဒီလိုမျိုးစူးစမ်းအားထုတ်မှုတွေကြောင့်ပဲအောင်စပူရဲ့ပထမအဦးဆုံးကယုံတင်တဲ့ချိန်မှာတင်တနိုင်ငံလုံးကပရိသတ်တွေကတော့တိုးတိုးကြိတ်ကြိတ်နဲ့အားပေးခြင်းခံခဲ့ရတာကြောင့်ဝဘကွယ်အောင်မြင်နေခဲ့ပါတယ်။စကားထဲမှာမင်းသမီးကျော်လေးမင်းမြင့်မွန်နဲ့တူချစ်သူရေးစားတွေဖြစ်တွဲဖက်ရက်ကိုခဲ့ရတာပါချစ်သူသမီးရေးစားဆိုတဲ့အတိုင်းပဲအောင်စပူကတော့မင်းမြင့်မွန်ကိုဖန်နိုင်ရတာဖြစ်ပြီးတော့မင်းမြင့်မွန်ကလည်းအောင်စပူကိုပြန်နိုင်ခဲ့တဲ့အခန်းတွေလည်းပါပါတယ်ဒီလိုမျိုးနိုင်ရတဲ့အခန်းတွေကြောင့်ပဲအောင်စပူကိုအားပေးကြတဲ့မိန်းကလေးပရိသတ်တွေကတော့အသေးတွေကွဲကုန်ကြပါတယ်သူတို့တော့မှမနှဲရက်ပဲနဲ့ဥထားရတဲ့မင်းသားလေးရဲ့ပါကိုမင်းမြင့်မွန်ကတော့မစင်မချင်းအဝါတွေပေးနေတာကြောင့်အားလုံးကတော့စိတ်ဆိုးနေကြကြပါတယ်အားလုံးသိကြတဲ့အတိုင်းပါပဲအောင်စပူကတော့ရုပ်ရည်ရွဘက်ကလည်းကိုရီးယားမင်းသားလောက်ကိုချောမောလွန်လာတဲ့အပြင်စိတ်ထားလေးကလည်းကောင်းမွန်တာကြောင့်မိန်းကလေးတိုင်းရဲ့အသေးတစ်ချမ်းကိုဖန်ဆားနိုင်ခဲ့သူလည်းဖြစ်ပါတယ်။အောင်စပူဖန်နေဆိုရင်လည်းအောင်စပူကိုစကားနဲ့တက်ခိုက်ရင်လုံးဝမကြိုက်ကြပါဘူး။ဒီလိုအချိန်မှာအောင်စပူရဲ့နုထွတ်ထွတ်ပါလေးကိုမစင်မကျန်နမ်းလိုက်တဲ့မင်းမြင့်မို့ကြောင့်အောင်စပူကလည်းမင်းမြင့်မုံကိုဖန်နှန်းနေတဲ့အခန်းတွေကြောင့်ဖန်နေအားလုံးကတော့တဝင်းတိုးပြီးတွေ့တက်နေကြကြတာပါဒီရုပ်ရှင်ရိုက်ကူးထားတဲ့ director တောင်မှအခုလိုမျိုးနန်းတဲ့အခန်းတွေထည့်လိုက်တာနောက်နောက်တွေရနေပြီဖြစ်ကြောင်းမေးလေးလေအောင်စပူဖန်နေစီကနေအတော်လေးကိုမှပြောခံနိုင်ရပြီဖြစ်ကြောင်းအင်တာဗျူးမှာဆက်ဆက်နောက်ပြောဆိုခဲ့တာတွေ့ရပါတယ်နန်းဆန်လွန်လာတဲ့အဖြူရောင်သူတို့သမီးဝစ်စုံနဲ့ရင်ခုန်လှူရှားစေခဲ့တဲ့မင်းသမီးအေးမြတ်သူပရိသတ်တွေရဲ့အချစ်တော်အမြဲတမ်းတက်ကြွပြီးတော့ချစ်စရာကောင်းတဲ့သရုပ်ဆောင်မင်းသမီးအေးမြတ်သူတယောက်ကတော့မကြသေးမင်ကမှသူမရဲ့လူမှုကွန်ရက်စာမျက်နှာထက်မှနေဓာတ်ပုံတချို့ကိုပရိသတ်တွေကြောင့်ရေပန်းစားဝေဖန်မှုတွေဆူညံလို့တွားခဲ့ရပါတယ်။အကြောင်းရင်းကတော့သူမဝစ်စင်ထားတဲ့နန်းဆန်လွန်လာပြီးလက်ပကျော်ရှင်းတဲ့အဖြူရောင်သူတို့သမီးဝစ်စုံကြောင့်ပဲဖြစ်ပါတယ်။ပုံထဲမှာတော့အေးမြတ်သူကမြန်မာဆက်ဆန်ဒီဇိုင်းလေးတွေနဲ့ခင်မီစတိုင်နဲ့ပေါင်းဆက်ဖန်နေထားတဲ့အဖြူရောင်မင်္ဂလာဝစ်စုံကိုဝစ်စင်ထားပြီးတော့သူမရဲ့အပြုံးချွတ်ချိုလေးနဲ့အတူတိတ်ခါရှိရှိဝှေ့ကြွားလက်ပနေတာကိုမြင်တွေ့ရပါတယ်။အမြဲတမ်းဖော်ရွေပြီးပပပနေတတ်တဲ့သူမကိုအခုလိုမျိုးသူတို့